မြမသဘင်ယဉ်ကျေးမှုနုပညာကိုလက်စင်ကန်ထိန်းသိမ်းပေးခဲ့တဲ့တိုင်းနယ်ပြည်နယ်ကသဘင်ပညာရှင်တွေကိုဂါရဝပြုပူဇော်ကြော့ပွဲကိုပထမဆုံးအကြိမ်ဖြစ်ရန်ကုန်မြို့မြို့သားစက်ရုံမှာဖေဖော်ဝါရီလ22ရက်နေ့ကပြုလုပ်ခဲ့တာပါသဘင်ပညာတိုးတက်မြင့်မားလာဖို့ဝါရီသဘင်ပညာရှင်ကြီးတွေစီကနေမျိုးဆက်သစ်လူငယ်တွေကအကြံဉာဏ်ခံယူနိုင်တဲ့အခွင့်အလမ်းတွေလည်းရှိတယ်လို့မြန်မာနိုင်ငံသဘင်အစည်းအရုံးဥက္ကဋ္ဌဖိုးချစ်ကပြောပါတယ်ကျွန်တော်တို့ရဲ့ကျေးဇူးရှိတဲ့ဖိုးဖွားတဲ့သဘင်ပညာကိုလက်ဆင့်ကမ်းပြီးအစဉ်ဆက်ထိန်းသိမ်းခဲ့တဲ့ကျွန်တော်တို့ရဲ့တန်ဖိုးမဖြစ်နိုင်တဲ့ပညာရှင်ကြီးတွေကျွန်တော်မျိုးစစ်တိလူငယ်တွေကဘယ်တော့မှမမေ့ဘူးတန်ဖိုးထားတယ်ဆိုတာသိစီခြင်းနဲ့ဖိုးဖွားခြင်းချင်းစုံတဲ့အခါမှာရှေးအောင်နောက်ပြစ်တွေပြန်ပြောပြီးအသက်ဖို့ရှိစီခြင်းနဲ့နောက်ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေဆက်သွားမယ်နောက်ဖိုးဖွားတွေဘယ်လိုမျိုးကျွန်တော်တို့ကာလဝပြုမယ်စောင့်ရှောက်မယ်ဆိုတဲ့အစီအစဉ်တွေလည်းပြောခြင်းနဲ့နောက်ပြီးတော့ဒီပညာရှင်ကြီးတွေကိုတက်ဆုတက်စီတဲ့ဒီလိုကတော့ဝင်ရဖို့ဆိုတာကျွန်တော်တို့မျိုးစစ်တိတွေအတွက်ကုသိုလ်ပါဒါပြင်တက်ကြီးသဘင်ပညာရှင်ကြီးတွေအတွက်ဘဝရည်သာကျမ်းမာရေးဆောင်ရှောက်မှုနဲ့မိသားစုရင်သွေးငယ်တွေရဲ့ပညာရေးထောက်ပံ့မှုတွေကိုမြန်မာနိုင်ငံသဘင်အစည်းအရုံးကလှုပ်ဆောင်သွားဖို့ရှိပါတယ်။ဒီလိုတကြီးပူဇော်ပွဲကျင်းပရတာမြန်မာသဘင်လောကမပြောက်ွယ်သေးဘူးဆိုတာပြည်သူတွေသိရှိစေဖို့နဲ့တကြီးသဘင်ပညာရှင်ကြီးတွေကိုနှွေးနှွေးထွေးထွေးနဲ့တနေရာထဲမှာတစုတစည်းနဲ့တွေ့ဆုံနိုင်ဖို့လည်းဖြစ်ပါတယ်။ဘယ်လိုခေါ်မလဲ။သဘင်လောကကြီးဟာတင်ကောပပျက်မှုမရှိဘဲနဲ့ရှင်သန်ထက်မြက်လာပြီဆိုတာကိုပြည်သူတွေအကုန်မြင်ရပါတယ်။ပြီးတော့တကြီးပွဲကိုပညာရှင်ကြီးတွေမှာသူတို့ရဲ့အမခန့်နဲ့ပညာတွေအားလုံးကိုတစုတဝေးတဲ့စုံနေတဲ့အချိန်မှာသူတို့ရဲ့ပညာတွေယူတတ်တဲ့လူကတော့အကုန်ရကြမှာပေါ့။နောက်နှစ်တိုင်းနေတိုင်းဒီလိုနွေ့နွေ့ထွေးထွေးတွေ့ရခြင်းအပြင်သူတို့ရဲ့စိတ်အားမှန်တွေလည်းတက်ကြွလာမှာ။နောက်သူတို့ရဲ့ဟိုအစွမ်းရှိသမျှပညာတွေကိုလေဟိုဥရုလူပညာပြည့်ဝဖို့ဒူးစားအောင်မလူတွေအားလုံးညွန့်ဖူးလေးတွေအားလုံးသူတို့ဖြန့်ဝေပေးနေကြတာပေါ့။ဒီချိန်ကပညာရှင်ကြီးတွေရဲ့ကျေးဇူးအရင်ကြီးမှဆိုရင်တွေ့ရမယ့်အချင်းဖြစ်ပါတယ်။သဘင်တက်ကြီးပညာရှင်တွေပူဇော်ပွဲကိုကရော့ခန်တက်ကြီးသဘင်ပညာရှင်ကနေပါတက်ရောက်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးဖြိုးမင်းသိန်းလည်းတက်ရောက်ဂုဏ်ပြုစကားပြောကြားခဲ့ပါတယ်ခင်ဗျာ။